အေယာဝဒန်းဒေသကြီးထဲမှာရှိတဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာခွင့်လန်းတွေကိုပြည်တွင်းပြည်ပကစိတ်ပါဝင်စားသူတွေလေးတာနိုင်မှုအတွက်အင်ဗိုင်းရွန်းမန့်ဖွဲ့ဘွဲကိုကျင်းပသွားမယ်လို့သိရပါတယ်။နိုမာလာ30ရက်နေ့ဒီဇင်ဘာလ1ရက်ဒီမှာငွေဆောင်မှာကျင်းပပြုလုပ်သွားမှာဖြစ်ပြီးတော့ပြည်တွင်းပြည်ပတိုင်းအောင်များတိုင်းဒေသကြီးဝန်ကြီးချုပ်များလုပ်ငန်းရှင်များကိုဖိတ်ကြားထားရလို့သိရပါ
ကျွန်တော်ကြိုက်ကားကူညီနဲ့ကုမ္ပဏီများကမှုဦးစီးဌာနပေါ့နော်သူတို့နဲ့ကျွန်တော်တို့လုပ်နေပါတယ်အခုဆိုလဲရီဂျစ်စတာကြီးကျွန်တော်အွန်လိုင်းမှာလည်းဒါတွေကကြင်ထားပြီးတော့မှဟိုနိုင်ငံတကာဖွဲ့စည်းကြဒီမှာလာတက်ရောက်ချင်လို့ရှိရင်စုမှန်ထားလို့ရှိရင်စီစီဘီလိုရအောင်ဆိုပြီးတော့မှဒါခါလေးကြည့်ဟိုလောက်ထားပေးတယ်ဗျဆိုတော့ကျွန်တော်ထင်ပါတယ်ဒီဥစ္စာတွေကတော့ဟိုကောင်းမွန်တဲ့ရလ
အရာဝီဒန်ဒီတာကြီးမှာရှိတဲ့ investment fair ပွဲကိုပြုလုပ်ခြင်းမှာတော့ပထမဦးဆုံးအကြိမ်ပြုလုပ်ခြင်းဖြစ်တယ်လို့လည်းသိရပါဗျာ။